ရန်ကုန်မြို့ရဲ့မျိုးပြမွေနေ့အဆောင်တစ်ခုဖြစ်တဲ့တမရထင်ရှားတဲ့ပဲခုကလက်အဆောင်အုံကိုမေလ30ရက်နေ့ကရန်ကုန်မြို့ပြမွေနေ့ထိမ့်သိမ်းဆောက်ရှောက်ရေးအဖွဲ့မှအပြိုင်အောင်ကပီးပြားတက်ဆင်ခဲ့ပါတယ်။ဒီအဆောင်အုံဟာကျွန်းသားပြည်နယ်တည်ဆောက်ထားတဲ့ကိုလိုနီခေတ်ရဲ့လက်ရာကောင်းအဆောင်အုံတစ်ခုဖြစ်သလိုအင်္ဂလိပ်ကိုလိုနီခေတ်ဦးကစပြီးအမျိုးမျိုးပြုပြင်ပြောင်းလဲမှုတွေရှိခဲ့တဲ့အဆောင်အုံတစ်ခုလည်းဖြစ်ပါတယ်။ပဲခုကလက်ဟာကိုလိုနီခေတ်မြန်မာနိုင်ငံရဲ့ကိန်းခံအကြီးဆုံးနဲ့ဥရောပသားမဟုတ်ပါကအသင်းဝင်ခွင့်မရှိတဲ့မျက်နှာကြီးကလပ်ဖြစ်ခဲ့သလိုဒုတိယကမ္ဘာစစ်အတွင်းဂျပန်တပ်မတော်ကအရာရှိများကလပ်အဖြစ်လဲအသုံးပြုခဲ့တဲ့တမိုင်းကျောင်းတွေများစွာရှိတဲ့အဆောက်အဦးတစ်ခုလည်းဖြစ်ပါတယ်။အဆောက်အဦးတွေတိုင်းမှာခေတ်ဆက်ဆက်ကတမိုင်းတွေရှိသောဒီအဆောက်အဦးတွေကိုမြင်တွေ့ခြင်းအပြင်ဒီအဆောက်အဦးတွေရဲ့တမိုင်းကိုပြောနိုင်သလိုမြို့ပြအမွေနဲ့အဆောက်အဦးတွေပျောက်ကွယ်သွားပါကတမိုင်းကျောင်းတွေပျောက်ကွယ်သွားနိုင်တာကြောင့်ဒီအဆောက်အဦးတွေကိုမြို့ပြအမွေနဲ့အဖြစ်အပြာရောင်ကပီးပြားတက်စင်ကထိမ့်သိမ်းခြင်းဖြင့်နောက်လငယ်မျိုးဆက်တွေအနေနဲ့အပြာရောင်ကပီးပြားတွေကိုမြင်နိုင်ဒီအဆောက်အဦးတွေရဲ့တမိုင်းကျောင်းကိုသိရှိနိုင်မှာဖြစ်တာကြောင့်အပြာရောင်ကပီးများတက်စင်ခြင်းနဲ့ဖြစ်ပါတယ်။ကျွန်တော်ရဲ့မြို့ပြကွန်မြူနတီဆော့ပုံမှာတမိုင်းကြောင်းရှိပါတယ်။ဒီတမိုင်းတွေကိုကျွန်တော်ရဲ့နောင်မျိုးဆက်တွေကိုကျွန်တော်ပေးတယ်။ဆောင်းတွေတိုင်းမှာခက်ဆက်ဆက်ရဲ့တမိုင်းတွေရှိပါတယ်။ဒီတမိုင်းတွေကိုဒီဆောင်းတွေကိုမြင်တွေ့ခြင်းအားဖြင့်ပြောနိုင်တယ်ဖြစ်ပါတယ်။ဒီလိုမျိုးမရတော့ဘူးဆိုရင်ဒီပြတမိုင်းတွေကတော့ဖြစ်ပါတယ်။ကျွန်တော်တကူမှာအချို့သင်ကြားဆော့ပုံကြီးတာပြောက်ကွာဖြစ်ပါတယ်။အခုကျွန်တော်တို့သွတ်တော်ဝင်တဲ့မှာသူတို့နေထိုင်နေတဲ့သွတ်တော်ဝင်ဒီဒီအဆောက်အုံတွေထဲမှာဆိုအချိန်လုံးကလူငယ်အိမ်တော်ကြီးရှိခဲ့တာ။ဒါပေမဲ့ဒီအိမ်တော်ကြီးကအခုချိန်မှာတော့မရှိတော့ပါဘူး။ရန်ကုန်မြို့ပြအမွေနေ့ထိန်းသိမ်းဆောင်ရှောက်ရဲ့အဖွဲ့အနေနဲ့ရန်ကုန်မြို့ရဲ့တမိုင်းရထင်ရှားတဲ့မြို့ပြအမွေနေ့အဆောက်အုံတွေကိုအပြာရောင်ကပီးပြားများတက်ဆင်လာခဲ့တာဟာအခုဆိုရင်30ခုရှိပြီလဲဖြစ်ပါတယ်။နောက်ထပ်အပြာရောင်ကပီးပြားများကိုတော့အဆောက်အုံတွေထက်မြို့ရဲ့တဘာဝအမွေနှစ်တွေဖြစ်တဲ့အင်းရကံလိုနေရာမျိုးတွေရန်ကုန်တက္ကသိုလ်တွေကတစ်ပုတ်ပင်လိုနေရာမျိုးတွေမှာကပီးပြားတက်ဆင်သွားဖို့စီစဉ်နေတယ်လို့လည်းသိရပါတယ်။